ကိုယ်ဝန်းထဲမှာကိုမနောကံတွေရှိတယ်ခံပြင်းတာတွေရှိတယ်ကိုယ်ဝန်းထဲမှာဘာတွေရှိတော့မနောကံတွေရှိတယ်ခံပြင်းတာတွေခံပြင်းတာတွေကဗျာပါဒလေအဘိဓါဗျာပါဒမိစ္ဆာဒိဋ္ဌိသောဇံမိစ္ဆာဗျာပါဒမိစ္ဆာဒိဋ္ဌိအဲ့ဒါဘာကံလုံးမနောကံကဲကိုယ်ဝန်းထဲမှာကိုယ်ဝန်းထဲမှာရှိတဲ့ကံမနောကံဟုမှသောဇံကိုယ်ဝန်းထဲမှာရှိတဲ့ကံမနောကံဟုမှအဲ့ဒါမနောကံဘယ်သူမှမဟုတ်ဘူးမနောကံဟောတယ်ကာယကံဝစီကံနောက်မှဝစီကံကဝန်းနဲ့မနောကံကခံပြင်းတယ်ဆိုဆဲတယ်။ဟောသဘောကျတယ်ဆိုရင်ယူတယ်။အဲ့ဒါမျိုးအဲ့ဒါကိုယ်ဝန်းထဲမှာကိုယ်ဝန်းထဲမှာရှိတယ်ဟာ။ဗျာပါဒကလည်းမနောခံအဘိဓါကလည်းမနောခံမိစ္ဆာဒိဋ္ဌိကလည်းမနောခံအဲ့ဒါကြီးခံပြင်းရင်ဘယ်သူကခံပြင်းတော့ဘာဘာသာကခံပြင်းတာဟုတ်ကလားအလောဘရှိတယ်ဆိုရင်ဘယ်သူကလောဘရှိတာတော့ကိုဝင်းနဲ့သူတွေငါတွေဆိုတာကဘယ်သူကဖြစ်တာတော့မနောကအဲ့ဒါမဖြစ်ဖို့အရေးကြီးတာမဖြစ်ဖို့ကတမာဒိဋ္ဌိဆိုမှမဖြစ်တော့တယ်ဒါပြန်ဟာဆိုတော့ကိုဖြစ်တာပဲမဟုတ်ဘူးလားသမာဓိကမိစ္ဆာဒိဋ္ဌိမရှိတော့ဆန်းကျင်ပဲ။ဟိုမိစ္ဆာဒိဋ္ဌိကမမီဝဲအပ်တဲ့တရားမိစ္ဆာဒိဋ္ဌိကဘာတော့မမီဝဲအပ်တဲ့တရားကဲပယ်စွန့်ရမယ်တရားမူလားမှန်ပါဗျာ။မိစ္ဆာတို့ဗျာပါဒတို့ပယ်ရမယ်တရားတွေမဟုတ်ဘူးမွေးမထားနဲ့ဟုတ်ကလားမှန်ပါဗျာ။မွေးထားတော့ကိုယ်ပဲဒုက္ခရောက်ဘူးရောက်မလို့မရဲတော့ဘာလို့ကြရလဲဆိုတာအဲ့ဒီခါလေးကြောင့်ကြရတာမနောကံကြောင့်အဲ့ဒီခါလေးမရှိဘူးကံငြိမ့်နေဆိုတာနိဗ္ဗာန်ခေါ်တယ်အဲ့ဒီကံကြီးငြိမ့်နေဘာမှခက်ခဲရင်းမဟုတ်ဘူးမနောကံလေဒါကြောင့်တပ်ပါဒေါသကတင်းတော့အပြစ်တော့ပျောက်ပါလေရင်းကျိုးမှာလားအဲ့ဒီဟာပေါ့ကျွေးကြည့်တော့လည်းအခုအဲ့ဒီမနောကံမနောကငြိမ်းရင်ဘာလို့ရေရောမလို့အဲနိဗ္ဗာန်မလို့တော့အဲမလို့တော့တာနိဗ္ဗာန်ပေါ့အလိုအစီဆုံးကတော့နိဗ္ဗာန်သူရဲ့အကြောင်းကတော့မက်ခင်သူရဲ့အကြောင်းကဘာလို့အဲမက်ခင်တရားကိုပွားရတယ်မက်ခင်ဆိုတာကပွားရတယ်တရားမက်ခင်ဆိုတာဘာလို့ပါလဲပွားရတယ်ဗျာအဲလိုသိထားတာပေါ့ဒိဋ္ဌိတို့လောဘတို့ဆိုတာဘာလို့ပါမလဲတရားရောတရားရောအဲဒေါသဒီတော့နှင်းငနဲ့တော့ခံပြင်းသွားတယ်အဲ့ဒါငါခံပြင်းတယ်လို့ဆိုတယ်လို့ဆိုတော့ပေါ့ငါခံပြင်းတယ်တကယ်ငါမခံပြင်းဘူးလားအဲ့ဒီခံပြင်းတဲ့ငါကလေးကဒိဋ္ဌိကလေးကငါကလေးပဲဒိဋ္ဌိကလေးကငါကလေးပဲခံပြင်းတာလေးကဒေါသလေးပဲအဲ့ဒါမနောကံလေးထဲမှာရှိတာအဲ့တမာဒိဋ္ဌိမပွားများလို့မထုံတော့အဲ့ငါခံပြင်းတယ်သောကြည့်စမ်းငါခံပြင်းတယ်ငါကဘယ်သူတော့ခံပြင်းတာကဘယ်သူတော့အဲ့တကြီးဟိုးသွားတယ်သူအောင်အောင်လုံးသွားတယ်အဲ့ဒါဘယ်လိုအဲ့ဒါသူကသဘောတရားကပြောနေတယ်နော်သဘောတရားကဒီဝစီကံနဲ့ကာယကံနဲ့ကိုသဘောတရားဆိုမနှောနော်သိနော်အဲဝင်းထဲကမနှောသဘောအဲ့ဒီသဘောတွေကပြောနေတယ်အဲမနှောကဆိုးလို့ရှိရင်ဘယ်ဆက်ကလဲဆိုးပါဘူးလက်ကလဲဆိုးပါဘူးအဲလိုဆိုတယ်အဲမနှောမနှောဆိုတာသဘောအတွင်းသဘောဟုတ်ကလားအဲဟိုငါလို့မမှတ်ဘူးလားမှတ်တာကသူရှိနေတယ်ဟုတ်ကလားငါဆိုဘူးတော့အဲဒိဋ္ဌိငါခံမြင်နေတာဘူးတော့အဲ့ဒါဗျာပါဒကမနောကံထဲမှာပြည့်နေတယ်မနောထဲမှာကိုယ်ဝန်းရကိုသူရကခံမြင်နေဘုဒ္ဓကငါခံမြင်တာလားသူရကခံမြင်တယ်လားသူရကလည်းခံမြင်တာပါပဲငါလည်းခံမြင်တာပဲမဟုတ်လားအဲ
ယောက်ျားချင်းဘာချင်းချင်းဆိုရင်လို့ရှိရင်တို့ကြကြည့်ကြဟုတ်ဘူးလားမိုက်တဲ့ခေတ်တွေပါလေတခေတ်တွေဖြစ်တဲ့တရားလမ်းတရားခေတ်ကဘာခဲ့တော့မဟုတ်ဘူးလားအဲလောကဆိုတာတကားကမှခေတ်ဆိုတာဖြစ်တတ်တဲ့အစိုးအစိုးအဲ့ဒါလည်းအစိုးရကြသွားရင်လားဝိပတ္တိခေတ်ခေါ်တာဘာခေါ်လဲကာလတံပတိသောဇံကာလတံပတိကာလဝိပတိကာလဝိပတိဝိပတိဆိုအခါကိုခေါ်တယ်အခုကောင်းနေတဲ့အခါကိုကာလတံပတိခေါ်တဲ့အခါကာလဝိပတိကအိမ်ကဘယ်မှမထွက်နိုင်ဘူးဖြစ်ရစီရေခင်ဟောကာဒီကကာနဲ့ဘယ်လိုခံမြင်တော့အမနောကံအဲ့ဒါကြီးကမနောကံကမခံရင်းဘူးဆိုရင်သူဘာဖြစ်သရုံအဲအနာကံပြည့်သွားတယ်ဟောဂတိကာရဩဒိဋ္ဌိကြီးကမယ်ဖေကလည်းမျက်စိမမြင်ဘူးသူ့မှာလည်းအိမ်တော်မရှိဘူးအဲ့ဒါကြီးနဲ့သမင်းစာကျွေးရတယ်ပြီးတော့သူကအနာကံကြီးအဲ့စိတ်မဆိုးတဲ့ဟာသိမဆိုးတယ်ဆိုတာဘာဘူးလို့မဆိုးတော့အဲအဲအဲကိုဝင်းတဲ့ဟာလေကိုငိမ့်ဘလို့လာငိမ့်မှာတော့ဘလို့နဲ့ငိမ့်မှာတော့ဆိုတာတမတိတိတမတိကပနဲ့ငိမ့်ရမယ်မဟုတ်ဘူးလားအဲဝင်းထဲမှာဘာတွေရှိတော့ကိလေသာတွေဝင်းထဲမှာဘာတွေရှိတော့ကိလေသာဘာဝတ်တော့ပြောกายကံဝစီကံကမနောကံကဘာဝတုံးကဲကိလေသာရှိသမျှအဲဒီဝတ်ကလည်းရှိမယ်ကိလေသာဝတ်ကာမဝတ်ပြောဒီဟာတွေကမျက်စိတွေနားတွေကလည်းငြင်းငြင်းမခံမြင်ဘူးလားကဲအဲ့ဒါကလည်းရှိတယ်ကြားရင်လည်းမခံမြင်ဘူးလားအဲကြားတာကဘယ်သူကကြားသရုံအဘိဘကဝကမျက်စိကကြားတာနားကကြားတာပဲဒါပဲနဲ့ဟိုဒိဋ္ဌိကဝင်းတဲ့ကရှိတော့ငါကကြားတယ်ဘယ်သူကကြားတော့အဲ့ဒါဘယ်သူကပြောတာတော့ဝင်းတဲ့မနောကံကပြောနေတယ်မနောကံရှင်မသိရတယ်မနောကံကြီးကိုငါလုတ်တာတယ်မနောကံကြီးဘာလုတ်တာလဲအဘိဓါဆိုစမ်းဗျာပါဒအမိဓါကျင်းကဲကိုဝင်းနဲ့ကိုရှိတာကိုဒီဒိဋ္ဌိကပြောပြရတယ်အဲကာယ ानु ပသနာတို့စိတ်ဓာ ानु ပသနာတို့ဓမ္မ ानु ပသနာတို့ကအဲ့ဒါတွေကိုပြောတာဟုတ်ကဲ့လားမနောကံဆိုဘယ်ဟာတော့ကဲတရားရှာတယ်ဆိုဘုရုတဲ့ရှာရသရောကိုယ်နဲ့ဒီကပြောပြလို့ပြောပြတော့တိတ်သွားတာတိတ်အောင်ရှာရတယ်အဲ့ဒီအဘိဓါရဲ့ဗျာပါဒရဲ့မိစ္ဆာတ္တိကဘယ်နာမနေတော့ဘယ်နာမနေတော့အဲ့လိုခက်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 လေးလို့ကြားမှလည်းကြားလည်းမကြည့်ဘူးခက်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 အဘိဓါဗျာပါဒမိစ္ဆာတ္တိမနောကံလေးကဘယ်နာနေတော့ခံပြင်းတဲ့ဟာလေးကကဲအဲ့လိုကြတော့ကဘလူတွေ့ရုံကြောစမ်းအမြဲတမ်းရှိနေတယ်ဆိုရင်တတ္တရာကြီးကဖြစ်တော့မှာမဟုတ်ဘူးလားမှန်ပါဗျာအာမနောကံကြီးကအမြဲတမ်းရှိတယ်အဘိဓါဗျာပါဒမိစ္ဆာတ္တိဣဇတင်းသယောနိတော်မနတိကာရောသောဇံဣဇတင်းသဣဇတ၌တိဣဇတတန်တန်သကိုဝင်းရဲ့မှာပြောတာကိုဝင်းရဲ့ရှိတာကိုသင်ခြင်းရဟုတ်ကဲ့လားရှိရင်ရှိတယ်မရှိရင်မရှိဘူးဟောဟောဟောညီဝနပပမှာဓမ္မ ानु ပသနာမှာမရှိဘူးလားရှိရင်ရှိတယ်မရှိရင်မရှိဘူးအဲ့တော့သင်္ကြန်ကမရှိရင်မရှိဘူးမှန်းသိတယ်ရှိရင်ရှိမှန်းသိတယ်
သမောပြန်အမြဲရှိတယ်သမောပြန်ဘယ်လိုကြည့်ရလဲအမြဲရှိတယ်ဆိုတာနိစ္စဒိဋ္ဌိကြီးဖြစ်နေရောတတရာဒိဋ္ဌိကိုနိစ္စဒိဋ္ဌိကိုအတူပဲအဲ့ဒီမနောကံကြီးကအမြဲရှိတယ်လားမရှိဘူးလားမရှိပါဘူးဘယ်လိုခါမှရှိတော့မြင်နေကြားတဲ့ခါနှလုံးသွင်းတဲ့ခါမှရှိတာလေဟုတ်ကလားခံရင်းလာပဲခါမှရှိတော့ပြောစမ်းခံရင်းလာပဲခါမှရှိတော့သူကကကြာထုတ်ပြောင်းလိုက်ရင်မခံရင်းဘူးလားခွေးမာလို့ပြလိုက်မခံရင်းဘူးလားခံရင်းလာရအမြဲတမ်းရှိသလားမရှိပါဘူးခင်ဗျာသူကသုံးမရှိသလားအဲ့လိုဟာလေအဲ့လိုလေကိစ္စကဘုမသုံးမရအမြဲတမ်းရှိတယ်ဒီမိစ္ဆာဒိဋ္ဌိကြီးမဟုတ်ဘူးလားမိစ္ဆာဒိဋ္ဌိရှိမှမရှိမှသိကြလို့ရှိရင်အဲ့ဒီအသောခံကြီးအပြောခံကြီးမိစ္ဆာဒိဋ္ဌိနာဘာရှိတော့အပိစ္ဆာဇာပါဒအပိစ္ဆာဆိုဘာတော့လောဘသဘောကြရဟဲ့ပါရဲ့မြန်မာလေးပါလေးညာလေးနဲ့ဆိုပြီးအွားလောက်သွားရင်လည်းသဘောကျသွားရင်လည်းအနိစ္စဒုက္ခကရောက်အောင်မှကြည့်သေးတယ်အဲ့လိုဟာလေးအဲ့ဒီအဘိဓါကကဘယ်တော့ရှိတော့လောဘကဘယ်ခါရှိတော့ဉာဏ်နဲ့ကြားတဲ့ခါကြီးမှာရှိတယ်မှန်လားသက္ကုဝဉ္ဇံသံပရိသိုင်တန္တိနာဘုခောသောသဒါယုံဘဝင်ဘဝင်ကဲအရင်ကလည်းဘဝင်မှာအဲ့ဒါဖြစ်တာအဲ့ဒါတွေကိုအဲ့ဒါကစိတ်ဓာဏိယမဘာခေါ်စိတ်ဓာဏိယမအဲ့လိုတိုင်းဖြစ်တယ်ဉာဏ်မြင်ဘာဖြစ်သလဲလက်ခံတဲ့တံပရိသိုင်ဟောစံတံပရိသိုင်တန်တိရဏသောဓာယောဘဝင်အဲ့အတူပေါက်အလွယ်ပေါက်မြင်တံပရိသိုင်နဲ့တန်တိနာတွေမလုပ်တော့ပါဘူးမြင်စိတ်ဆော့ပြေတာပဲဇောပြစ်သွားမြင်ဇောဇောပြီးစကားယုံဝင်တာပဲမဟုတ်ဘူးလားတံပရိသိုင်ကအာယုလက်ခံတဲ့တန်တိနာကစုံစမ်းတယ်ဆိုတာဥပတိပင်နေနဲ့သွားနေတယ်ကြရတော့မဟုတ်ဘူးမြင်ကြာထုတ်ပြောင်းလိုက်ရင်ချက်ချင်းမစိုးဘူးလားစိုးလားဟဲ့ခွေးမလို့ခေါ်လိုက်ရင်ချက်ချင်းမစိုးဘူးလားစိုးသလားအဲ့ဒါသောရောက်သွားပြီသောပြီးတော့ဘာတော့အဲ့ဒါဘယ်သူတွေတော့အဲစိတ်တယ်တဲ့စိတ်ဓာတ်ဉာဏ်မာတဲ့ဘယ်မှာကြီးရောဟုတ်တလားအဲ့ဒါအနတ္တလို့သိရမှာသောဇံအဝိဇ္ဇာသင်္ခါရဝိညာဉ်ဉာဏ်ယုတ်အဝိဇ္ဇာကဘာဝတ္တုံသင်္ခါရကဘာဝတ္တုံဝိညာဉ်ဉာဏ်ယုတ်ကဘာဝတ္တုံအဲ့ဒီမျက်စိသင်္ခါရအဲ့ဒီဝတ္တုံမှလဲ့နေတယ်အဲ့ဒါနဲ့ကျဆိုလို့ရှိရင်ဟိုဝိညာဉ်ဉာဏ်ရောက်ကမျက်စိတွေနားတွေကဥပါကဝဲဖြစ်သွားတော့ဟိုအဝိဇ္ဇာနဲ့တဏှာဥပါဒံပါမအကုသိုလ်ဇောဖြစ်သွားမှာဝဲနဲ့ကြတော့ဝဲနဲ့ဝိသိနဲ့အဲ့လိုမှန်းလိုက်စမ်းဘယ်လိုဖြစ်သွားမလဲမျက်စိရောနားရောကဝိညာဉ်ဉာဏ်ရောက်ကပါတယ်တော့ဝိဘက်ဥပါကဝဲအဝိဇ္ဇာတဏှာဥပါဒံကပါတော့အဲဇောကအဲ့ဒီခဲရောက်သွားဇောပြင်းရင်အဝိဇ္ဇာတဏှာဥပါဒံရောက်သွားပြီဝိနဲ့ပြောရင်ဝိနဲ့ပြောရင်အဲ့လိုသိအောင်သင်ရတာသင်ရတာတရားနာလေဆိုတာမြင်လိုက်ရင်ဘာဖြစ်သွားမလို့မြင်နာကဘုရားမြင်တော့ဝိပါကဝတ်ကမြင်မြင်နာကဘုရားမြင်တော့ခံမြင်နာကဘုရားခံမြင်တော့အဲကိလေသာဝတ်ကခံမြင်တယ်ပြီးတော့ကိုကဆဲတယ်
ခံမြင်တာနဲ့ဆဲတာနဲ့ခံမြင်တာကဘာတော့ဆဲတာကဘာတော့အဲ့လိုကိုပွဲအောင်လို့တော့ငောက်တာလေဆဲတာလေအဲ့လိုပြိတ္တာဝတ်နဲ့ကာမဝတ်ကလည်းဘယ်လောက်နီးသရုံကဲအဲ့ဒါဆက်ရှင်အဲ့ဒါကိုတော်တော်တမာဒိဋ္ဌိတမာတတိအဲ့လိုရှိတဲ့အခါကျတော့သူတို့ဖြစ်သေးလားအဲ့ဒါမှမက်ခင်ခေါ်တယ်မဖြစ်လို့ရှိရင်ဘာဖြစ်သရုံမရောတာကဲမဖြစ်ရင်ဘာသစ္စာတော့ဘုဝတ္တခေါ်တယ်မဖြစ်ရင်ဘာခေါ်တော့ဝတ္တကဘယ်ဟာတော့ခံပြင်းတာဝတ္တကဘာခေါ်တော့ဝိဝတ္တကဘာခေါ်တော့အဲသိခံနိုင်တယ်အဲနိဗ္ဗာန်နဲ့အဒုက္ခသစ္စာနဲ့ဆိုတာလေအဲ့ဒီလိုပဲအဲခံပြင်းတာကဥပါဒဏ်နဲ့ခန္ဓာဆိုဆောင်အဲ့လိုလဲခွဲရတယ်ခွဲမှသောတာပန်ဆိုတာလို့ဖြစ်တာမခွဲတတ်လို့ခွဲတတ်အောင်အဲ့လိုလုပ်ပြရတာကိုခွဲရမယ်ခံမြင်တာကဘာခန္ဓာတော့မခံမြင်တာကဘာခန္ဓာတော့ခံမြင်တာကောင်းနေလားမခံမြင်တာကောင်းနေလားအဲ့ဒါတမာဒိဋ္ဌိပဲအဲ့လိုမှတ်တာဒီရင်သာကဘာတော့ဒီသာကဘာတော့အဲ့ဒါမှပဲဒီရင်သာကဘာတော့ဒီသာကဘာဝတ္တုံအဲအဲ့ဒါလည်းပါပဲသောမနတနဲ့သောမနတမဟုတ်ဘူးလားဒါဘာကံတော်မနောကံအဲ့လိုမခွဲတော့ငါဖြစ်တော့တပည့်တော်မာကြီးဒီလိုဖြစ်တဲ့ဒီလိုယောဂါရတယ်ပါရင်လည်းအဲ့လိုဖြစ်တာသမလို့ချင်းဘယ်တပည့်တော်မာမင်းရှိမှဖြစ်ရတယ်ဝဲဝတရားဖြစ်မဟုတ်ဘူးလားအဲ့လိုကြတော့မဖြစ်တော့အဲ့လိုကြံရတယ်ညာညာပုဂ္ဂိုလ်ကိုเทกุวาล่ะโลกาเปี่ยวบาเปี่ยวนิพพานยกได้สว่าบาหลุดล่ะเนาะเออโยคาเปี่ยวตาคือนิพพานโยคานิพพานดูเนี่ยโยคาเนี่ยดูดล่ะดูครับเบมาโยคาชื่อตรงนิพพานเปี่ยวบรรลุกุวาตรงโยคาหลุดกุวาตล่ะเออโยคากุวาเลยหลุดกุแล้วเช่นตัดไปเลยครับဝန်နာတာနဲ့ဗိုက်ကြီးဖောက်ပြရဲ့သေရောလူပါသေးသွားရောခင်ကြိုက်တာနဲ့မအေးခင်ကြိုက်တာနဲ့ဘယ်ကြီးခင်ကြိုက်တာနဲ့သူကြီးနဲ့ထူစားကနှစ်ခုကြီးသေသွားရောဟုတ်ကလားအဲလိုဖြစ်တော့ဘောအခုကိုတရားဆိုကိုဖြစ်တာကိုပြောတာအခုမဖြစ်တော့ဘူးဆိုရင်အခုအနာဂတ်ဖြစ်တယ်ဒီတော့ကဒီတော့ကအဲ့လိုသိသွားတယ်အရင်တော့ကတော့ခံမြင်တာငါလို့မှတ်တယ်မမပူလာမှတ်သလားအခုခံမြင်တာဘယ်လိုတော့မနောကံနဲ့ကဗျာပါတာကြီးမနောကံနဲ့ကဘာတော့ဒီကံကြီးနဲ့ကနေမဲ့ဆိုလို့ရှိရင်ကဲမရဲတော့ပါမလားမရဲပါဘူးဗျာဒါအခုလိုတာနာတော့မှအဲ့ဒီကံကိုကံမှန်းသိမှာပေါ့သောတာကြီးပုဂ္ဂိုလ်ကြီးရဲ့ငါမရဘူးလားရင်ကောင်းရင်ကောင်းမင်းမကော်ဘူးလားဟုတ်ဟုတ်အဲ့ဒါဘာတော့မာနာအဲဒေါသတို့မာနာတို့လောဘတို့အဲ့လိုတတ်နေတယ်အဲ့ဒါဘာကံတော့ဟုတ်ပါဘူးဘာရှိလို့တော့မေတ္တာစိတ်ရှိတယ်ပြီးတော့ကသုံးခုမေတ္တာအဲ့ဒါဘာကံတော့ဟုတ်ပါဘူးမနောကံဘာကြောင့်ဖြစ်တော့အဲ့ဒီမှာအကြောင်းရှာမှာဩမနောကံဆိုကိရိတာကိရိတာဝတ်ကလည်းမနောကံမနောကံကလည်းကိရိတာမရှိဘူးလားရှိပါတယ်ဗျအဝိဇ္ဇာတဏ္ဍဥပါဒံဆိုပါကံတော့ကိရိတာဝတ်မဟုတ်ဘူးလားမနောကံကြီးပဲဝိညာဉ်မှာအဲ့ဒီဝိညာဉ်မနောကံတွေကိုရှင်းပြရမှာတမာဒိဋ္ဌိဆိုရင်အဲ့ဒါကရှင်းပြလိုက်တာအဲ့ဒါတမာဒိဋ္ဌိဆိုတာကကိလေသာဝတ်ဆိုပါတော့ဝိဇာတနာဥပါဒကိလေသာဝတ်ဆိုပါအားတော့ဝိဇာတနာဥပါဒမနောကံဆိုပါအားတော့ဝိဇာတနာဥပါဒ
မနောကံသွားပဲဟာတော့ကဲတဏှာကဟောကိလေသာကိုထဲမပါဘူးလားမပါဘူးတဏှာနဲ့အဘိဓါဘာထူတော့ကဲဘုမိတ်္တာဒိဋ္ဌိဆိုဆိုရဲအဲ့ဒီတဏှာနဲ့ပါသွားတယ်ဥပါဒဏ်နဲ့မပါဘူးလားမပါဘူးဒိဋ္ဌိကဥပါဒဏ်နဲ့မပါဘူးလားမပါဘူးဥပါဒဏ်ကဘာဝတ်တော့ကံကတော့ဘာကံတော့မနောကံဖြစ်နေတယ်ကိလေသာဝတ်တယ်ကိလေသာဝတ်ကြည့်မကြည့်ဘူးလားကြည့်ပါအဲ့ဒီကိလေသာဝတ်ကြည့်ကဘာလောက်ရမယ်ဟာတော့ပြရမယ်ဟာဘာဘူးလို့ဘယ်လိုပဲရတော့ဆိုသိပြီပြရတယ်ဘာဘူးလို့ပဲလို့ပဲပြရတော့မသိဘဲနဲ့ပဲလို့ဖြစ်ကြလားအဲ့ဒါသိပြီပြရမှာကိုဝင်းနဲ့မရှိဘူးလားရှိသလားကိုယ်ဝင်းမှာအမြဲရှိသလားသူတကာရှိမှရှိသလားသူတကာရှိမှလည်းကိုယ်ဝင်းထဲမှာရှိနေတယ်သူတကာကထိုးလိုက်မယ်ပြောလိုက်မယ်မခံမြင်ဘူးလားမခံမြင်ပါဘူးကဲသူတကာနဲ့ကိုယ်နဲ့လည်းမဆက်ဘူးလားဆက်သလားဆက်ပါဘူးဒါမှအစ္ဆတရေစောစမ်းအစ္ဆတရေဘဟိတ္တာဘဟိတ္တာအဲ့ဒါကာလခေါ်တယ်ဌာနခေါ်တာပေါ့ကာလလည်းခေါ်တယ်ခန္ဓာလည်းခေါ်တယ်ပယောဂလည်းခေါ်တယ်ဟဲ့ကောင်မဘာနဲ့ထိုးလိုက်မလဲခွေးမလာလည်းမလာဘူးလို့ဆိုတယ်မခံမင်းဘူးလားအဲ့ဒါသူတကာမရှိဘူးလားရှိပါဘူးသူတကာကထိုးတာမရှိဘူးလားရှိပါဘူးကြားတာမရှိဘူးလားရှိပါဘူးကြားတာကဘာဝတ်တော့ခံမင်းတာကဘာဝတ်တော့ကဲနှခမ်းသူသားကဘာဝတ်တော့ကာမကာယကံရောပါပါတယ်အဲ့လိုဆက်တယ်ဒါကြောင့်အဲ့ဒါညာငါကိုတခါလဲသူတခါလဲမရှိမှသောဆောင်သူတခါလဲမရှိမှမိစ္ဆာဒိဋ္ဌိကဘယ်လိုတော့သူတခါရှိရင်လဲမိစ္ဆာဒိဋ္ဌိရှိရင်ငါရှိရင်လဲအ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 ဲ့ဒါညာပေါ့သမာဓိရှိရှိရင်အဲ့ဒါတွေမရှိတော့ဘူးမဟုတ်ဘူးလားမြေဒီမာပฏิပရာဟောအမြေဒီမာဆိုတာကအလဲအစိတ်ခေါ်တယ်ဆိုတာကလိုလိုလားပိုလိုလားအဲအဲအဲမြေဒီမာကြရလားမကြပါဘူးအစွန်းတစ်ဖက်ဖြစ်သွားတယ်ဟုတ်ကဲ့လားအဲ့ဒီသူကကိုသဘောကျတယ်ဆိုတာဘာဘူးလို့တော့လောလောတော့လောဘဆိုလိုတာပေါ့လောဘဆိုဘာတော့ကြိုက်တယ်လေချစ်တယ်လေလောဘဆိုလိုတယ်ပေါ့လေအဲလိုတော့ဘာဖြစ်သရုံအဲတွန်းတစ်ဖက်ဖြစ်တာမလိုတော့ဘာဖြစ်တော့မလိုတာကဘာခေါ်တော့ဒေါသမလိုရင်ဒေါသမဖြစ်ဘူးလားဒါကဖြစ်ပြောနေတာကိုယ်ဝန်းနဲ့ကိုယ်ဖြစ်တာကိုဒါမဖြစ်အောင်ဒီလိုဆရာပြောတယ်ဒီလိုသိရဲ့ဒီလိုဆရာပြောမှသိတယ်မဟုတ်လားဒါသုတဝါအရိယတာဟောကမကြားဘဲနဲ့သိတယ်လားမသိပါဘူးကြားတယ်သုတဝါအရိယတာဟောဆိုတာကြားဘူးလို့သိအောင်သိအောင်ပြောနေရတာလိုတာကဘာတော့အလိုရှိတာကဘာတော့အဲ့ဒါလိုလို့ပိုတာကဘယ်ဟာတော့အဲ့အဲ့ဒါကပိုတယ်အလိုအပေါ်မြေဒီမပฏิပဒါဆိုတာဘာလို့ဟာတော့အဲ့ဒီအလိုတွေအပေါ်တွေမရှိတာလောဘတွေဒေါသတွေခြိမ်းခွန်းလို့ခြိမ်းခွန်းနှစ်ဖက်အလဲတူနေရင်ကရှားထွက်သေးလားအဲ့လိုအလိုအပေါ်တစ်ဖက်ကလဲသေးလားမလဲဘူးအဲ့ဒါညီညီညားများခေါ်တယ်အဲ့ဒါမြေဒီမာပฏิပဒါသောဇံသစ္စာပိဋကတတ္တကတိနာအဘိဓမ္မုဒ္ဓသတ္တကတိနာအဘိဓမ္မုဒ္ဓသက္ကုကတိညာနာကတိသက္ကုကတိညာနာကတိအဲ့ဒါမှညာဖြစ်တယ်တဲ့ညာဖြစ်ပုံညာဖြစ်ပုံပြောပြတာပါတော့မရရလာရတဲ့ကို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 ဘာမှညာမှမသိပဲနေရင်အဲ့ဒီကိလေသာကမပယ်ဘူးအလိုကဘယ်မှာရှိနေတော့မနောကံမှာရှိနေတယ်မနောကံကြီးထဲမှာရှိနေတယ်လောဘမရှိဘူးလားရှိပါတယ်အဲ့ဒါအလိုမရှိမှဟိုဟိုဟိုသဘောမကျမှာဟုတ်ကဲ့လားအလိုရှိရင်ဘာဖြစ်တော့
အလိုမရှိပြန်ရင်လည်းဘာဖြစ်သရောအဒေါသဖြစ်သွားတယ်အမေရိမာပฏิပဒါဆိုပါတော့အဲအပေါ်လိုမရှိတာဖြစ်သမ ्या ကပေါ်စိတ်แท้ကသောဖြစ်သမ ्या လိုစိတ်แท้ကသောအပေါ်လိုမရှိအပေါ်လိုမထားအဲဖြစ်သမ ्या ကအဲဖြစ်ရင်သမာဓိတ္တိသမာဓိကပါလို့လာပို့လိုက်အပေါ်လိုမရှိတော့ကိုရှိပါတယ်ဣဇတင်းသယောနိတော်မနတိကာရောဣဇတင်းသယောနိတော်မနတိကာရောဣဇတသမိမိကိုယ်ထဲမှာပြောတာဣဇတတန်တန်ဟောစာလို့ပုဂ္ဂိုလ်ကိုယ်ထဲမှာပုဂ္ဂိုလ်ကိုယ်ထဲမှာဟိုဣဇတလို့ခေါ်တယ်ဣဇတဟံသဣဇတ၌လီဝါပုဂ္ဂိုလ်ကို၌လီယောနိတော်မနတိကာရောယောနိတော်မနတိကာရောအတင့်အတင့်နှလုံးသွင်းရခြင်းလီကောင်အကြောင်းနဲ့အကျိုးနဲ့နှလုံးသွင်းရခြင်းလီကောင်အဲ့ဒါဣဇတင်းသမနတိကာရောပရာတောသဂောတောသစ္ဆာနုတန္တိပရာတောသဂောတောသစ္ဆာနုတန္တိသစ္စာတုတံတိသစ္စာတုတံတိသစ္စာနှင့်သတ္တောသစ္စာနှင့်သတ္တောပရတောသခောတောပရတောသခောတောသုရဝတံတိကောင်သုရဝတံတိကောင်ဣမေတွေဣမေတွေဣနပါတို့တိဣနပါတို့တိသာဝကတတပိသာဝကအာသာဝကတတပိသာဝကအာသမာဓိတိယသမာဓိတိဖြစ်ခြင်းဤသမာဓိတိယသမာဓိတိเหตุอจังโดติเหตุอจังโดติติเสยอถอกปั้นโดติติเสยอถอกปั้นโดติมนติภิกขุงอีมนติภิกขุงอีทุเวเหตุทุเวเหตุทุเวปิเสยาทุเวปิเสยาตวากัตตาตมาทิฏฐิยาตมาทิฏฐิยาอุปาทายาอุปาทายาปราตောสะโกโตปราตောสะโกโตอนุติสานุตันติติสานุตันติไอสะติงสะติสานุตันติยောนิโตมนะริกาโรยောนิโตมนะริกาโรไอสะตะมายောนิโตมนะริกาณรงตนตนไปอ่ะเด้เนี่ยน้องอ่ะโมราดายีราดาลุกได้ณรงอ่ะบ่ามาไม่ตนมุไม่ได้จีขึ้นมาล่ะปิดเลยโหลก็ပါကြောင်ညကြောင်မသိဘူးအဲ့ဒါကြောင့်ယောနိတော်မနေကာရနှလုံးသွင်းပါလို့ဆိုခုမနောကဟာဗာတစ္ဆာတော်အဲအဲ့ဒါဖြစ်လို့ဖြစ်လို့ဒုက္ခတစ္ဆာခေါ်တယ်စိတ်မှာဖြစ်တာဒုက္ခတစ္ဆာစိတ်မှာဖြစ်တာဒုက္ခတစ္ဆာမနောကညိတဲ့ဆိုဘာမှဘယ်မှာဖြစ်တုံစိတ်ဖိုးတယ်ဆိုဘယ်မှာဖိုးတုံမနောမသိတော့တရားကသူ့အလိုပြောနေတာသူ့အလိုပြောနေတာကိုကရောနေတော့မနတိကာရကမရှိတော့မတိပဲပြင်နေတယ်ဣဇတကိုရောနေတော့လောက်ပါလို့ဆိုမျက်ခေါကြီးကမျက်စိကြီးကသူတို့ကအရင်ကြည့်နေပဲကိုဖြစ်တာဘာမှမသိတော့စိတ်ဆိုးလို့လည်းဘာမှမသိငါစိတ်ဆိုးတယ်ဖြစ်သွားဘယ်သူကစိတ်ဆိုးတော့မနောကံဖြာပါဒကစိတ်ဆိုးတာအဲ့တော့တပ်ပတော်တာခါတင်းတော့အပြစ်မဖြစ်ဘူးလားဖြစ်သလားအဲ့ဒါကိုပျောက်ပါစေခြင်းအကျိုးငါဆိုတာအဲ့ဒါကိုလာမနောကံမနောတပ်ပတော်တာတပ်ပတော်တာခါတင်းတော့ပြစ်တော့ကိုခါတင်းတော့ပြစ်တော့ပျောက်ပါစေခြင်းအကျိုးငါပျောက်ပါစေခြင်းဘုရားယတနာဘုရားယတနာတရားယတနာဘုရားယတနာအဲ့ဒါလေပျောက်အောင်လို့ဘုရားတရားကိုလုံနေရတာဟိုးမွေးနေတာအဲ့ဒါလေကလေးလေးနဲ့ကရှိခိုးရတယ်ဘုရားတရားအဲ့ဒါမရောဖလာပဲရှိခိုးပြောဘယ်လိုပဲလိုအကျိုးကြောင့်ကလည်းဘာမှလည်းမသိဘူးမဟုတ်ဘူးလားဘာပြောက်အောင်လုပ်တာတော့မနောကံကြီးပြောက်အောင်လုပ်တာဘာပြောက်အောင်လုပ်တော့မနောကံပြောက်မှကာယကံဝစီကံနဲ့ကာယကံကပြောက်မှမနောကံကဖယ်ဟာတော့ဘိသာသာဘိသာသာအဲ့မနောကံရှိရင်မခံမြင်ဘူးလားခံမြင်ရင်လို့ရှိရင်ပြောက်ပါမလားခံမြင်ရင်မပြောက်ဘူးသူကကထိုးတယ်ဆဲတယ်မခံမြင်မှပြောက်မှာရှင်သာရိပုတ္တရာကြီးနောက်ကျော်ကြီးပုတ်ထားလိုက်တာလူကြီးပြောက်ကလက်တောင်မကြည့်ဘူးတဲ့
ခံမြင်တာမခံမြင်ဘူးလားခံမြင်ပါဘူးအဲဘာပြောက်တော့မနောနိုင်ပါဘူးအဲလိုကွာတာကွာမကွာဒကာကြီးတို့လည်းအဲလိုပြောက်သွားတယ်ဆိုကြည့်ဒကာကြီးတို့လည်းအဲလိုပြတ်သွားတာပဲဒါကြောင့်အဲလိုပြောနေတာသမာဓိတိကလေးသာရှိရအကုန်ပြောက်တယ်နောက်ကြောကြီးကိုဘယ်လိုပုတ်ပုတ်ဟာအခုတော့အထိမကံဘူးတွားပြီးတော့ပြရရင်အထိမကံရှင်ပကံဩဇံရင်နာတာတော့ခံနိုင်လားမခံနိုင်ဘူးရင်နာတာတော့မှပုတ်ခါတယ်သေရောပုံမှာတော့ဖြင့်နာအနာလေးရံပုတ်ခါတာခင်ကြီးပဲလေကြီးလာပြီးတော့သေတယ်မခံမြင်လားခံမြင်သလားခံမြင်ပါဗျာဘုခံမြင်တာတော့မနောကံပါဘာဖြစ်လို့မနောကံဖြစ်တော့အဲဗျာပါဒဆိုကိလေသာဝတ်ဘာဖြစ်လို့ကိလေသာဝတ်ကဖြစ်တော့ဘာပုလို့ဝိပါကကြောင့်ဖြစ်သရောကာမဝေကြောင့်ဘာပုလို့ကာမဝေကြောင့်ဖြစ်သရောကာမဝေကြောင့်အဲဝိသုမဘာကြောင့်ဖြစ်သရောဝိသာကြောင့်တမာဒိဋ္ဌိမရှိတော့အဝိဇ္ဇာဖြစ်တာပေါ့မဟုတ်ဘူးလားသူကသူယောနိတော်မနစိကာရကပေါ်နေတာအဲ့ဒါကိုပေါ်တာရှင်းအောင်စစ်တော့တိုက်တိုက်ပဲဒီဟာတော့မလုပ်တတ်ကိုဝင်းနေရှိတဲ့ကိလေသာတော့မတိုက်တာဘူးဟုတ်ကလားမှန်ပါဘူးဘာလို့ညံ့တော့ကိုကိုညံ့တယ်လို့ညံ့မှန်းသိလားမသိပါဘူးကိုကောင်းကြီးဖြစ်မနေဘူးလားဟုတ်ပါဘူးကိုကောင်းကြီးမကောင်းကြီးမကောင်းကြောင့်ဖြစ်ဘူးလားဖြစ်ပါရဲ့မကောင်းလားမမကောင်းလားမကောင်းပါဘူးမမကောင်းကြီးတွေတော့မကောင်းကြီးဖြစ်နေတယ်ဟုတ်လားအမှန်ရဲ့မိတ်တိမ်ကြီးတွေတခါရဲ့မကောင်းရဲ့နတ်ကကြီးတယ်ဗာကြီးရင်နဲ့မဟုတ်လားပြီးတော့ဝင်းနဲ့ဗာတွေတော့မမမကောင်းလို့ဖြစ်မဟုတ်လားမခံမင်းလားခံမင်းသလားခံမင်းနေနေချင်းကောင်းသေးလားမကောင်းဘူးလားမကောင်းပါဘူးဗျာခံမင်းပဲကောင်းရောက်ကြလို့ရောက်ကောင်းသလားမကောင်းပါဘူးဗျာကိုကောင်းကြီးတွေလုပ်ဟုတ်ပြီလားအဲဟန်ဆောင်တာမဟုတ်ဘူးလားဟုတ်ပါပါဗျာကဲရှင်သာတိပုတ္တရာကဟန်ဆောင်နေလားဟုတ်ပါပါဗျာခံမြင်နေလားခံမြင်ပါမခံမြင်ကအမဆောင်ခံဟာမခံမြင်ပဲနဲ့ခံမြင်နေအောင်ဟုတ်ဘူးလားအဲဂရုစိုက်ပါကာယကံကာယကံဝစီကံဝစီကံမနောကံမနောကံသဗ္ဗဒေါသသဗ္ဗဒေါသကတင်းသာပြည့်တော်ကိုကတင်းသာပြည့်တော်ကိုကျောက်ပါစေခြင်းကျိုးငါကျောက်ပါစေခြင်းကျိုးငါအဲဖရာယတနာဖရာယတနာဖရာယတနာဆိုပရိစ္ဆသမုပ္ပါဒ်ကိုပြောတာဘာလို့ကြောင့်ခံပြန်တော့ပြောစမ်းခံမြင်တာကဘာလို့တော့ဘုရားကြောင့်ခံမြင်တော့အာကိလေသာပါမိစ္ဆာတည်းရှိစွာလဲကိလေသာပါပဲမနောကံကြီးကမနောကံကြီးကဖြစ်နေမဟုတ်ဘူးလားကိလေသာဝတ်ကြောင့်ခံမြင်တာပေါ့မိစ္ဆာကြီးသဘောကျနေခံမြင်တော့ဤနေမှာပဲခံမြင်တော့ဤနေတော့ဒီခါလဲနည်းနည်းလေးနာလေးဖြစ်ဒေါသထွက်မရဲကြကင်သာလေးဖြစ်ဒေါသထွက်မရဲကြကင်သာလေးဖြစ်တော့နာတော့ကကသောတာမထွက်ပဲနေမှာလားနေမှာလားတောတာထွက်ရင်ဘာဖြစ်မှာတော့အဲ့ဒါသောတာမထွက်မှာအခုအဲ့လိုသင်ပေးတာအဲ့လိုယောဂတွေပြင်ဘုရားကဒါတဲ့နှလုံးမှာဘာဖြစ်လို့ညာဖြစ်လို့အနာတွေအောင့်နေပြုတယ်ဆိုရင်ကဲသင်မဆိုးဘူးလားသင်မဆိုးဘူးလားဆိုဆိုပါဘူးခင်ဗျာဆိုရင်ဘာဖြစ်တော့ဘာဘာသာဖြစ်တယ်မနောကံအဖြစ်ဖြစ်တယ်ဒါဘလူကြမှာတော့ကိုပဲခံရမှာဒါကြောင့်မခံရအောင်အာတော်တဲ့အော်ရဟိုဟိုဟိုဥထေတိုင်းအဘွားကပြောတယ်မြတ်တန်းကံကပြောတယ်ငါကလေးသာဖြစ်ရင်ငိုးတောင်ပြလိုက်ခြင်းတော့ကွာတော်ကဲကိုတော့ကင်းစားကင်းစားဖြစ်တာအသေးကင်းစားဥကင်းစားရိုးကင်းစားနာတော့ရည်ရနေဒကမာကြီးမဲကြီးအရိုးကလည်းနာတယ်ခရလည်းအသားလည်းနာတယ်ခေါင်းမှာသဘင်မရှိတော့ဘူးကုမတ်ပေါ်ရဒါကြောင့်သားတွေတန်တန်ဆင်းဆင်းနေတန်တန်ကြီးသားသားကိုစိတ်ကြည်ကြည်လင်လင်နဲ့နေသားဘုံဒေါသကြီးပါကြီးနဲ့မသားနဲ့ဒေါသဆိုတာကအကုသို့
ထောတာတွေပါတယ်မဖြစ်နဲ့ဖြစ်လို့ရှိရင်အနာယောဂများတယ်ထောတာရှိလို့ရှိရင်ယောဂများတယ်အခုဟူတပွဲကဘာကြီးမှဖြစ်တာကဘာကြီးနဲ့ပြင်းရင်ဆိုတာအဲ့ဒါဒေါတာများလို့ယောဂများတာဘာလို့များတော့အဲ့လိုပြောပြောပြတဲ့လူကလည်းမရှိဘူးဒီကဘာတုံးယောဂတွေရဲ့အခုအောင်းမကြီးသေးတယ်တဲ့ဘုရားဒီမှာဆက်ရောက်ရောက်ဖြစ်သွားပြီအခုတရားနဲ့ပါနေပြီတော့စစစပွားပွားလာတာအဲ့ဒါယောဂဆိုလို့ရှိရင်ကိုယ်လည်းမပါဘူးလို့ဆိုနေတလားဒါကြောင့်လို့ယောဂမဖြစ်အောင်ဘောဓံဖြစ်နေဘောဓံမဖြစ်မှယောဂမဖြစ်မှလောဘဖြစ်ရင်လည်းယောဂဖြစ်တယ် AID SS တွေကဘာကြောင့်ဖြစ်တာတော့လောဘကြောင့်ဖြစ်တဲ့ယောဂတွေဒီကံစားရရဘာလို့ဖြစ်တဲ့ယောဂါတွေတော့ဒီတုပ်ပွဲရောကဘာကြီးတောင်ဖြစ်တယ်ယောဂါနဲ့ကိလေသာနဲ့အတူတူပဲကြောင့်ကိလေသာရှိရင်ယောဂါရှိတယ်ကိလေသာတွေကိုကုပြရမှာဘာနဲ့ကုမလို့ဆိုတော့တမာဒိဋ္ဌိတမာတင်ကပ္ပသိရကောင်းကောင်းကြံသိရပဲလို့ကြံမလို့ဘယ်လိုကြံမလို့ပြောစမ်းနိကမဝုတ္တသောဇံနိကမဝုတ္တအပြဘာဒဝုတ္တအပြဘာဒဝုတ္တအဝိဟိတဝုတ္တအဝိဟိတဝုတ္တအဲအဲ့လိုကြံရမယ်ဘယ်လိုကြံမလို့နိကမဝုတ္တအပြဘာဒဝုတ္တအဝိဟိတဝုတ္တအဲ့လိုကြံမှကြံကောင်းမှာသိကောင်းမှာအဲ့ဒါတွေမကြံမဲ့ကာမဝုတ္တကြံရင်အကုသိုလ်ကာမဝုတ္တကြံပါတော့ဇာဘာဒဝုတ္တကြံပါတော့ဝိညာဉ်ဟုတ်တဲ့ကြံပါတော့ဝိညာဉ်ဆိုတာသူကတတ်ဖို့ညင်စေဖို့ဟုတ်ကလားဇာဘာဒဝုတ္တဆိုတာစိတ်ချဖို့ညံဖြစ်ဖို့ရိုက်ဖို့နှက်ဖို့မဟုတ်ဘူးလားတတ်ဖို့ဒါလေးကြံမနေဘူးလားကုဖြတ်ဖို့မကြံဘူးလားသူကကောင်းအောင်လို့ရင်ဖြတ်ဖို့မကြံဘူးလားအဲ့လိုပါလေအဟုတော်ဝိဒမန်တည်လားမတည်ဘူးကောင်းတယ်လို့မထင်ဘူးလားဖြစ်တာကိုကောင်းတယ်လို့မထင်ဘူးလားအဲ့ဒါဘယ်သူတော့အဝိဇ္ဇာအဲ့ဒါဒါတွေကြည့်နေတာဒါတွေကိုမသိဘူးဟုတ်ကဲ့လားဖြစ်တာကိုကောင်းတယ်လို့မထင်ဘူးလားဘယ်သူကထင်တာတော့အဲ့တော့ကိလေသာဝဲဆိုတာကိလေသာဝဲဆိုကံဖြစ်တာကဘာဝဲတော့ဖြစ်ချင်တာဘာဝဲတော့ကဲအဖြစ်တွေနဲ့ရအောင်မန်းဘုံတွေရကားဘုံတွေရပုတ်ပုတ်တယ်ဣရမှာလေမပုတ်တဲ့နေမရှိဘူးမသေးတဲ့နေလည်းမရှိဘူးတန့်ချင်နေပြီဒီကခံရရတာဒီလာလေးကတော့တိတ်ချင်ဘူးအဲ့ဒါဘာကြောင့်တော့ကိလေသာဝဲခံမြင်ပါတယ်လို့ဆိုတာဘာဘူးတော့တုံးဆိုခံမြင်တယ်ခံမြင်တော့ဒေါသမထွက်ဘူးလားဒေါသထွက်တော့ကိုယ်ရှိတာနဲ့မလုပ်ဘူးလားဟောကလည်းဘာမနေဘူးလားရှိတာနဲ့နေနေတာနဲ့ဒီဒေါသထွက်တော့ကက်ပေါင်ပေါင်ကိုကဘုံနဲ့ချဘယ်လိုလဲတဲ့တော့ဥပကဝတ်တဲ့တဲကုန်တာဘောဗာတဲ့တဲ့တော့အောင်မာဒကာကြီးတို့ကဝဲဝဲတော့နေနေဖြစ်ရင်မကြောက်ဘူးလားကြောက်သလားအင်းတုံးအောင်ကြောက်တယ်အဲ့တော့မိစ္ဆာဒိဋ္ဌိမရှိရင်ကြောက်သေးလားဒါကြောင့်ကာယကံဝစီကံတပ်ပါတော့တာအပြည့်မရှိရင်မကြောက်အောင်လုပ်နေတာပါကြည့်ရင်ကြောက်တော့ညာပါကခံပြင်းရင်ကြောက်တယ်သူတို့ကခံပြင်းတော့သူတို့ကလှုပ်ထင်တယ်မူလားမခံပြင်းရင်မကြောက်ဘူးဘုရားရဟန္တာတွေခံပြင်းသလားမခံပြင်းတော့ကြောက်သေးလားကြောက်ပါဘူးအဲအဲ့လိုမကြောက်အောင်လုပ်တာတခါရဲ့ခံပြင်းတယ်ဆိုသူကတော့ခံပြင်းတယ်ကိုယ်ကြတော့မကြောက်ဘူးလားဟုတ်ပါဘူး။အာသူကမခံရင်တော့ကိုယ်ကြကြောက်သေးလား။ကဲဘယ်တော့ကောင်းတာလဲ။ဒါမခံရင်ကြောက်သေးလား။ကြောက်တာကောင်းလားမကြောက်တာကောင်းလား။ခံရင်ကြောက်ပါပဲ။ခံရင်ဘာတော့။ခံရင်ဘာလို့ခံရင်တော့ဒ
သောရာရှိလို့ဗျာပါဒဗျာပါဒအဘိဇ္ဇာသောဇံဗျာပါဒအဘိဇ္ဇာအဲ့ဒီမနောကံပြောင်းလုံးနေတယ်အဲ့ဒါတမာဒိဋ္ဌိနဲ့ဆိုပေးတမာဒိဋ္ဌိကသစ္စာ၄ပါးမှာမနောကံသူငါမရှိဘူးတမာဒိဋ္ဌိမှာသူငါရှိလားရှိပါဘူးဗျာအဲတမာဒိဋ္ဌိသူငါမရှိမှမခံပြင်းမဲ့တော့မလို့ရှိခံပြင်းလို့မဆုံးသဘောကျုံဒီကံนี่လည်းခံပြင်းတာပဲအနာရောဂါတွေကြီးပြုတ်ရရင်နာတာတောင်မှခံပြင်းတယ်။ကာရက်တောင်နဲ့ကပေးနေရတယ်။ဟိုဘယ်နာမှလူနာတယောက်ရှိတယ်။အဲအယိုးလေးကပိန်းလို့အယိုးလေးကိုတလောက်ခွဲကြည့်ရတယ်။လက်မောင်းမျိုးလေးပါလေးနဲ့တလောက်ကြည့်ရတယ်။အယိုးအရေးကပ်ပြီးတော့နေဖို့ပဲကြည့်ရတယ်။အဲ့ဒါအဲ့လိုပြဘာသာတွေပါလေမရှိမှဟုတ်ကဲ့လားမှန်ပါဗျာ။ယဘာဒသာရှိလေပါ။သာသာရှိလေပါ။ဘယ်မှာတေချာသနီး။ဟုတ်ပါဘူး။ကိုယ့်အကုန်ဆိုရတော့။ယဘာဒသာရှိလေပါ။ယဘာဒသာရှိလေပါ။ဘာမှာတေချာစီရောအပေတော့။အဲကိုယ့်အကုန်ဆိုပဲ။သာရကသာရမရှိနဲ့ဟုတ်လားအဘိဓါသာရှိသေးပါအဘိဓါသာရှိသေးပါမရေရောက်မှသေးကြသည်အဘိဓါသာရှိသေးပါမိစ္ဆာဒိဋ္ဌိသာရှိသေးပါအဘိဓါဒိဋ္ဌိသာရှိသေးပါအဲ့ဒါမနောကံကြီးမှမရေမီးတယ်ရှိနေတယ်သိရကိုဝင်းနမှာမိစ္ဆာဒိဋ္ဌိရှိနေငါလူရှိနေငါမိမကြီးလို့မထင်နဲ့ငါယောက်ျားကြီးမိမကြီးလို့ဒိဋ္ဌိသူငါတွေမထင်နဲ့ထင်လို့ချင်းမရေမီးကြီးမှုေ့တာပါမွေတာအောင်မာကုတ်ကုတ်ကမလှလာပါပါတဏ္ဍာကြီးတွေဘာကြီးနေလဲလုံမနေနဲ့တော့ကြာငရဲရောက်တော့ကအဲ့ဒီတဏ္ဍာကြီးဘယ်နဲ့လုံသေးတော့ဘယ်နဲ့မတန်နိုင်ခါလဲပြီးတော့အမလဲနဲ့ခါလဲကရှီဘူးရဲ့တက်ကျော်လိုက်တာအဲ့ဒါတွေလွတ်အောင်လို့ဆိုတာအဲ့တက္ကရာဒိဋ္ဌိပြောက်မှာအဝိဇ္ဇာသောဇံသင်္ခါရသင်္ခါရဝိညာဉ်ယုတ်ဝိညာဉ်ယုတ်အဲ့လိုဆိုတော့မိစ္ဆာဒိဋ္ဌိရှိသေးလားရှိပါဘူးဗျာအဲ့ဒါဘာတရားတော့ဝိတရားပရိစ္ဆဝိတရားဘာတရားတော့ဝိတုံးမအနတ္တဆိုလိုက်စမ်းဝိတုံးမအနတ္တအဲ့ဒီကြတယ်အဲ့လိုဆိုဆိုနေမှတမာဒိဋ္ဌိဖြစ်တယ်ဝိတုံးမအနတ္တမဆိုလို့ရှိလို့ပြန်ငါသူဖြစ်သွားပြီးတော့ခံပြင်းသွားတော့ဘယ်လိုခံပြင်းတော့ခံပြင်းလို့ရှိလို့ရှိရင်ဥပါဒာနဲ့ခံတာခံပြင်းလို့ရှိရင်ဘာခံတာတော့သူငါတွေနဲ့ဆိုင်ဘူးလောကနဲ့ဆိုင်ဘူးဟုတ်ကဲ့လားမခံပြင်းလို့ရှိရင်ဘာခံတာတော့ဥပါဒာနဲ့ဆိုင်ဘူးအဲဒီလုံးနဲ့ကိုခံတယ်အဲ့ဒါနဲ့ကိုအနာခံပြင်းနေတယ်ငါမခံပြင်းတော့ဘူးဆိုလိုက်စမ်းငါတဲ့ချင်းညာကာလပါလုံးငါတဲ့ချင်းညာကာလပါလုံးမခံရင်းတော့ဘူးမခံရင်းတော့ဘူးအဲလိုဆိုနေရောပထမဆုံးနတ်ပြည်တော်မကဘူးဒီမပြီးတောင်ရောက်လို့ဟောတာမရှိရဲ့ဟုတ်ဟုတ်ကဲ့လားမှန်ပါဗျာကဲခံရင်းလာလေကောသဘောမကြဘူးလားကြားသလားကြားပါဗျာကြားတယ်ခံရင်းလာလေတန်ရောစင်ခံရင်းလာကိုတန်ရောစင်ရှိတယ်ခံရင်းကကောင်းတယ်မခံပြင်းလို့ရှိရင်တခါလေသူကလုတ်ရှင်နဲ့လုတ်မှာပေါ့မခံပြင်းတာလို့တော်တာပေါ့နဲ့ဘာနဲ့ဟိုကြောက်သွေးဒီကြောက်သွေးနဲ့အဲခံပြင်းလို့ရှိရင်တော့အဲ့လိုဖြစ်မှာဟုတ်ကဲ့လားဟုတ်ပါဗျာအဲ့ဒါခံပြင်းလို့ရှိရင်ဘာဖြစ်တော့တန်ရောစင်ဖြစ်တယ်ဟုတ်တယ်တန်ရောစင်ဆိုတာဘာခန္ဓာတော့အဲ့ဒါဘာသစ္စာတော့အဲခံပြင်းတာဟာဒုက္ခသစ္စာဟုတ်ကဲ့လားမှန်ပါဗျာမခံမြင်တာဘာသစ္စာတော့မှန်ပါဗျာဘာသစ္စာတော့လို့မေးတာမှန်ပါဗျာအဲ့လိုမေးတာပြောရတယ်အဲ့လိုရောက်အောင်လည်းပြောရတယ်ဒီလိုပြထားတာခံမြင်လို့ဒီဘယ်ရောက်မှာတော့မခံမြင်လို့ရှိဘယ်ရောက်မှာတော့ဇမဘုံရောက်ဘယ်ရောက်မှာတော့မခံမြင်တာနဲ့မခံမြင်တာလေးကဘာကြောင့်တော့သမာဓိဝိတုံးမဟာသူငါဟုတ်သေးလားမဟုတ်ပါဘူးဗျာသူငါဆိုမဟုတ်လို့ချင်းခံမြင်သေးလားမဟုတ်ပါဘူးဗျာအဲ့ဒါဆိုငါအနာဂတ်တော့ဖြစ်တယ်အဲ့ဒီကမှတ်တာဝိတုံးမဟာအနတ္တ
อ่าซ้ําอยู่ตัวในกองนี้เรามาเอ้มันนําเวทมาอนัตตะรู้ล่ะขอบาอ้าวจองပြောได้ดิ่ဟုတ်แต่เมเบเรกองนี้บานยกกูมาเวทมาอนัตตะซ้อซ้ําเวทมาอนัตตะดูงาหุเตล่ะหุครับดูงาหมองยังขันเพียงเตล่ะขันครับไม่ขันเพียงบายกตัวตรงนิพพานยกกว่าดิเอ้าไม่ขันเพียงไม่ขันเพียงกะยุไสอีเนาะไม่ขันเพียงน่ะเนี่ยนิพพานมาล่ะအဲ့ဒါကိုမျက်မှောက်ပြုသောဇံနိဗ္ဗာန်ကိုမျက်မှောက်ပြုဝါမှုမခင်ကိလေသာဝါမှုမခင်ကိလေသာဓမ္မဒိဋ္ဌိဓမ္မဒိဋ္ဌိဆိုပြီးတာအဲ့ဒီဟောမခံပြင်းတာပေါ့မခံပြင်းတာလေးကိုမျက်မှောက်ပြုပါလေမခံပြင်းတယ်ဆိုတာနဲသလားသောတဲ့ခရောဘာခေါ်တော့နိဗ္ဗာန်နာနိဗ္ဗာန်ကဒီပါဠိတွေပါလေကဘာမှမမြင်ရအောင်သောတဲ့ခရောနိဗ္ဗာန်သောတာမူနိဗ္ဗာန်ပဲလေတက်တော်ပြီသာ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 